ဖြူလိုက်ဆိုင်ကိုကြည့်ရှုနေကြတော့ရဟန်းရှင်လူပြည်သူအားလုံးဘေးရန်ကိကျမ်းမာချမ်းသာကံကောင်းကြပါစေ။ယခုအောက်တိုဘာ12ရက်နေ့အောက်တိုဘာ18ရက်ကြားတဲ့ကာလရောက်ရှိလာပါတယ်။တရင်းဝါလာကျွတ်တဲ့အချိန်ခါလဲကြာရောက်လို့နေပါတယ်။အဲ့ဒီအချိန်မှာ12ရာသီဘွားရဲ့ကကြမ္မာအဆူအကောင်းများကိုဟောကြားပေးမှာဖြစ်ပါတယ်။ကုံရာသီဘွားတွေဆိုတာဇန်နဝါရီ27ဖေဖော်ဝါရီ18ကြားမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားတွေဟာယခုကာလမှာနောက်ကျောင်းပြန်ပြဿနာတွေလက်ကြည့်ရခြင်းရောက်လာခြင်းလူဟောင်းနေရာဟောင်းအိမ်ဟောင်းအလုပ်ဟောင်းစာချုပ်ဟောင်းယောဂပြဿနာဟောင်းများရောက်ရှိလာခြင်းလက်ပိတ်နေခြင်းအတိုက်ခံများခြင်းအလုပ်ထဲအိမ်ထဲပတ်ဝန်းကျင်မှာတုံ့ခုကန့်လန့်တိုက်တဲ့လူတွေပေါ်ပေါက်လာမယ်။ကြာမာရေးတွေတယောက်ပြီးတယောက်ညံ့မယ်။လုံရင်ကန်ရင်နဲ့စီးပွားရေးတွေရုတ်တရက်ကျဆင်းမယ်။လူမှုရေးနိုင်ငံရေးဘာသာရေးကိစ္စတွေမှာဝင်ပါပြီးအဆင်မပြေဖြစ်မယ်။နှလုံးသားအိမ်တော်ရေးကိစ္စလည်းမကောင်းပါ။လူရင်းပြောရရင်တော့ဂျိုဂျိုရင်းလူလူရင်းအတိုက်ရှိတယ်။ညံ့နေတယ်။အဲ့ဒါကိုကြော်လွားဖို့နေ့တိုင်းပိရိတ်များများရွတ်ပါ။ပိရိတ်များများဖွင့်ပါ။ဖျားမှတပြက်စီလှုပ်ပါ။ကျင်းငယ်တရိษံတွေလှုပ်ပါ။ဒီချိန်မှာအပေါအပြက်အဆုပ်အပြက်မကောင်းတဲ့အိမ်အဝတ်စားမဝတ်ပါနဲ့အထူးသဖြင့်အနက်ရောင်အနီရောင်တွေရှောင်ပလိုက်ပါတလားတိတိ4-6ပတ်လည်းထိထိုးပါရှယ်ယာထိုးပါတယောက်တည်းမထိုးပါနဲ့ဒါရဏပိရွတ်ပါပုပ္ပန္နတုတ်ရွတ်ပါမေတ္တာတုတ်ရွတ်ပါဗုဒ္ဓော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 ပရိစ္ဆေပါနေတိုင်းစိတ်ပါငွေလိုချင်တဲ့လူများဒီကာလမှာချီမတန်လက်မတန်လမ်းမလျှောက်နိုင်တဲ့အဖိုးအဖွားဦးခလေးတွေဝိတုငွေကြီးအစာရည်စာလှူပေးပါမိမိလူကျင်တဲ့ငွေတွေအဆင်ပြေသွားပါလိမ့်မယ်ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပရိသတ်ကြီးအားလုံးသတင်းဝါလာကျွတ်တဲ့အတူဘေးရန်နေကင်းပြီးတာယာရွှင်မြူးချမ်းသာဒုက္ခတေကြပေါက်ယခုရကြပါသေးဗျာ